မင်္ဂလာပါရှင်အော်တိုဘားလ၄ရက်နေ့အတွက်မိုးလေဝသခံမှန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖန်ရွှေရှိထားတဲ့ချက်တို့တိမ်မောင်းကြီးမယ်ဆိုရင်တော့မင်္ဂလာပင်လယ်ရောအရှိမြောက်ပိုင်းမှာတိမ်ထူရနေပါတယ်ကမ္ဘီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်ရောမှာတော့မုတ်တုံလေးအာတန်တန်ရှိနေပါတယ်မြမပင်လယ်ပြင်ခံမှန်းချက်ကတော့မြမကန်ရန်ရှောင်းနဲ့ကမ်းလွန်
ပြီးတော့စကိုင်းတိုင်းအောင်ပိုင်းမန်လီတိုင်းမကွေးတိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်ရိုမာနီးယားကြီးကြီးစကိုင်းတိုင်းထပ်ပိုင်းပခိုးတိုင်းရဟုတ်တိုင်းအေရီတိုင်းကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်ရိုမာနီးယားစစ်စေးချင်းပြည်နယ်နဲ့တာနီမာနီးယားနဲ့ပြောင်းမှုထစ်ချောင်းနိုင်ငံလုပ်ခံမှန်းထားပါတယ်ရှင် နေပူဇင်ခမ်းမန်းချက်တွေရောမြင်းဆောင်ပူဇင်နေနဲ့မခွေးတိုင်းမှာ35ဒီဂရီစင်နီရိုရဲ့ဝန်ကျက်လောက်မြင့်တက်နိုင်ပါတယ်ရှင်ဆက်လက်ပြီးတော့ပြည်နယ်နဲ့တာနိုင်မျိုးတော်ကြီးတွေရဲ့မိုးလေဝသခမ်းမန်းချက်တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်